ယနေ့ရန်ကုန်မြန်မာဖုံးသတင်းဆောင်ကဦးစွာတင်များမဲ့သတင်းကတော့ပြည်အောင်စုစိုးရဖွဲ့အားပြည်စင်ဖွဲ့စည်းပြည်အောင်စုဝင်ကြီးများစီကြီးညာတဲ့သတင်းဖြစ်ပါတယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဝေကျုံမှုကြီးမေအောင်လိုင်ဦးဆောင်တဲ့ပြည်အောင်စုအစိုးရအဖွဲ့အားပြည်စင်ဖွဲ့စည်းကြောင်းဩဂတ်လ3ရက်တွင်သတင်းထုတ်ပြန်ကြေညာရလို့သိရပါတယ်။ပြည်စင်ဖွဲ့စည်းလိုက်တဲ့ပြည်အောင်စုအစိုးရအဖွဲ့တွင်ပြည်အောင်စုဝင်ကြီးချုပ်အပြောင်းအလဲဖြစ်လာသည်ကိုတွေ့ရပါတယ်။အဆိုပါပြောင်းစုအစိုးရအဖွဲ့တွင်နိုင်ငံတော်ဝန်ကြီးချုပ်အဖြစ်ဝေကျုံမှုကြီးမေအောင်လှိုင်ဒုတိယဝန်ကြီးချုပ်ဒုတိယဝေကျုံမှုကြီးစိုးဝင်းတို့ကဆက်လက်တာဝန်ယူထားသည်ကိုတွေ့ရပါတယ်။ပြည်စင်ဖွဲ့စည်းလိုက်တဲ့ပြောင်းစုအစိုးရအဖွဲ့တွင်ကာကွယ်ရေးဝန်ကြီးအဖြစ်ဝေကျုံကြီးတရားဆန်ဖြစ်ပြီးရခိုင်ကာကွယ်ရေးဝန်ကြီးဝေကျုံကြီးမြတ်ထွန်းဦးကပို့ဆောင်ရေးနှင့်ဆက်သွယ်ရေးဝန်ကြီးဖြစ်သည်ကိုတွေ့ရပါတယ်။အလားတူငင်းချိုင်းဖော်ဆောင်ရေးအဖွဲ့ NSPNC အဖွဲ့ကောင်းဆောင်ဒုတိယဝေကျုံကြီးရပြည်ကပြည်ထောင်ဝင်ကြီးဖြစ်ပြီးရခိုင်ပြည်ထောင်ဝင်ကြီးဒုတိယဗိုလ်ချုပ်ကြီးစုထိုးကပြည်အောင်စုအစိုးရအဖွဲ့ယုံဝင်ကြီးဌာနတစ်ဝင်ကြီးအဖြစ်ပြောင်းရွှေ့လိုက်ကြောင်းသိရပါတယ်။ဒါအပြင်ပြည်ပဆိုင်ရာပူးပေါင်းဆက်သွယ်ရေးဝင်ကြီးဌာနဦးကိုကိုလိုင်ဟာလည်းပြည်အောင်စုအစိုးရအဖွဲ့ယုံဝင်ကြီးဌာနနှင့်ပြည်အောင်စုဝင်ကြီးအဖြစ်ပြောင်းရွှေ့တာဝန်ပေးထားသည်ကိုတွေ့ရပါတယ်။ဒါအပြင်ဒုတိယဝင်ကြီးနှင့်စီမံကိန်းနှင့်ဗန္ဓာရေးဝင်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဦးဝင်းရှိန်ဒုတိယဝင်ကြီးချုပ်နှင့်နိုင်ငံခြားရေးဝင်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဦးသန်းဆွေနေစည်ရောင်ဝင်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဒုတိယဗိုလ်ချုပ်ကြီးထွန်းထွန်းအောင်ရင်းနှီးမြှုပ်နှံမှုနှင့်နိုင်ငံခြားစီးပွားဆက်သွယ်ရေးဝင်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဒေါက်တာကန်စောဥပဒေရေးရောင်ဝင်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဒေါက်တာတီရာဦးပြည်ချိုင်းဝင်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဦးမမောင်အောင်သာသနာရေးနှင့်အင်ဂျင်မှုဝင်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဦးတင်ဦးလွင်စိုက်ပျိုးရေးငွေမြည်နှင့်ဆယ်မြောင်းဝင်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဦးမင်းအောင်တမဝရမနှင့်ကျေလက်ဖွံ့ဖြိုးရေးဝန်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဦးလာမိုးတို့ကိုတာဝန်ပေးထားကြောင်းတွေ့ရပါတယ်။ဒါအပြင်တရားစတာနှင့်တဘာဝပဝင်ချင်းထိန်သိမ်းဝင်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဦးခင်မောင်ကြီး၊လျှက်စစ်ဆေးရေးဝန်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဦးညံထွန်း၊စွမ်းအင်ဝင်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဦးကိုကိုလင်း၊စက်မှုဝင်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ထောက်တာချာလီတန်း၊လူဝင်မှုကြီးကြေးရေးနှင့်ပြည်သူ့အင်အားဝင်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဦးမြင့်ကျိုင်း၊လူ့သမားဝင်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဦးမြင့်နောင်စီဝါရေးနှင့်ကုသရေးဝန်ကြီးဝင်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဦးအောင်နိုင်ဦးပညာရေးဝန်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဒေါက်တာညွန့်ဖီသိပ္ပံနေဤပညာဝန်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဒေါက်တာမျိုးတန်းကျော်ကျန်းမာရေးဝန်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဒေါက်တာသက်ခိုင်ဝင်းအခက်ဆားနှင့်လူငယ်ရေးဝန်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဦးမင်းသိန်းစံစောက်လုပ်ရေးဝန်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဦးမျိုးတန်းတိုင်းသားလူမျိုးများရေးဝန်ကြီးဌာနပြည်အောင်စုဝင်ကြီးအဖြစ်ဂျင်ဖန်နောင်တော်ပြည်အောင်စုအစိုးရအဖွဲ့ယုံအမြင့်ရန်အတွင်ဝင်အဖြစ်ဦးစောတန်တင်းတို့ကိုခံအတော်ဝင်ပေးထားကြောင်းသိရပါတယ်။ထို့အပြင်ရခိုင်လူမှုဝန်ထမ်းကယ်ဆယ်ရေးနှင့်ပြည်လည်နေရာချထားရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်တာတသက်ခိုင်ကိုဟိုတယ်နှင့်ခီးတော်လာရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးအဖြစ်ပြောင်းလဲတော်ဝင်ပေးပြီးလူမှုဝန်ထမ်းကယ်ဆယ်ရေးနှင့်ပြည်လည်နေရာချထားရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးအဖြစ်ဒေါက်တာစိုးဝင်းကိုတော်ဝင်ပေးခံထားကြောင်းသိရပါတယ်ရှင်။ထပ်မံတင်ဆက်ပေးမှာကတော့မြန်မာရုရှားပူးတွဲဥက္ကဋ္ဌဖြစ်ဦးဆောင်ပြီးကျန်းဖတ်မှုတုံ့ပြန်ရေးပူတွဲလေ့ကျင့်ခြင်းပြုလုပ်တဲ့တဲ့တင်ဖြစ်ပါတယ်။မြန်မာရုရှားပူတွဲဥက္ကဋ္ဌဖြစ်ဦးဆောင်ပြီးအာဆီယံအပေါင်းနိုင်ငံများကအကျန်းဖတ်မှုတံပြန်တိုက်ဖြတ်ရေးဆိုင်ရာကျွမ်းကျင်လုပ်ငန်းအဖွဲ့ရဲ့အကျန်းဖတ်မှုတုံ့ပြန်ရေးပူတွဲလက်တွေ့လေ့ကျင့်ခြင်းလေ့ကျင့်ခန်းဖွင့်ပွဲအားဩဂတ်စ်လ2ရက်နေ့နံနက်ပိုင်းကနေပြည်တော်ရှိပက်ရာယဟိုတယ်မှာကျင်းပကြောင်းသိရပါတယ်။ဖွင့်ပွဲတွင်ညှိနှိုင်းကူကယ်ရေးမှုကြီးရီလီဗိုလ်ချုပ်ကြီးမမောင်အေးကဖွင့်ပွဲအခမ်းအနားအထိမ့်မှတ်တစိမ့်အားခလုတ်နှိပ်ဖွင့်လှစ်ပေးကာအဖွဲ့မိကုံပြောကြားပါတယ်။အဆိုပါအာဆီယံပေါင်းနိုင်ငံများအကြံဖတ်မှုတုံ့ပြန်ရေးပူးတွဲလက်တွေ့လေ့ကျင့်ခြင်း Table Top Exercise အာဆီယံပေါင်းနိုင်ငံ12နိုင်ငံမှတက်မလို့အရာရှိကြီးများတက်ရောက်လည်ရှိကြောင်းသိရပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့နျူကလ িয়ার စွမ်းအင်ကိုငြိမ်းချမ်းစွာအသုံးပြုရေးနှင့်နျူကလ িয়ার ကင်းစင်သောကမ္ဘာကြီးဖြစ်လာရေးအတွက်ဆောင်ရွက်သွားရန်အပြည့်အဝတန်တိတန်ချထားတဲ့သတင်းဖြစ်ပါတယ်။မြန်မာနိုင်ငံဟာနျူကလ িয়ার စွမ်းအင်ကိုငြိမ်းချမ်းစွာအသုံးပြုရေးနှင့်နျူကလ িয়ার ကင်းစင်သောကမ္ဘာကြီးဖြစ်လာရေးအတွက်အဖွဲ့ဝင်နိုင်ငံများနဲ့အတူစုပေါင်းဆောင်ရွက်သွားရန်အပြည့်အဝတန်တိတန်ချထားကြောင်းဗီယက်နာမ်မြို့အခြေဆိုင်ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်မကြီးဦးမင်းသိန်းကဗီယက်နာမ်မြို့တွင်ဇူလိုင်လ31ရက်မှစတင်ကျင်းပလျက်ရှိတဲ့နျူကလ িয়ার လက်နက်ပြန်ပွားရေးစာချုပ် NPT အဖွဲ့ဝင်နိုင်ငံများရဲ့စက်တကြိမ်မြောက်ပြန်လည်သုံးသပ်ရေးညီလာခံအတွက်ပထမအကြိမ်ကြိုတင်ပြင်ဆင်ရေးကော်မတီအစည်းအဝေးရဲ့မူဝါဒဆိုင်ရာအထွေထွေဆွေးနွေးမှုမှာဩစတြေးလျနိုင်ငံဗီယက်နာမ်မြို့အခြေဆိုင်ကုလသမဂ္ဂနှင့်အခြားနိုင်ငံတကာအဖွဲ့အစည်းများဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်မကြီးဦးမင်းသိန်းကမိကုံးပြောကြရမှာထည့်သွင်းပြောကြခြင်းဖြစ်ကြောင်းသိရပါတယ်ရှင်။